Okay ဆိုတော့ဒီနေ့မှာ Infinix ရဲ့ကျွန်တော်ဟိုတလောကfirst impression နဲ့ unboxing လုပ်ထားတဲ့ Hot 40 Pro ကိုကျွန်တော် full review လုပ်ပေးမယ်ဒီဖုန်းကို review လေးမစခင်ပေါ့နော်ဖုန်းတစ်လုံးကဈေးဘလောက်နဲ့အောက်ဆိုလို့ရှိရင်နှေးတာစပြီးတော့တိတာမလဲပုံမှန် daily usage မှာလာပြီးတော့ထိကြိုက်မလားပေါ့နော်ဥပမာအဖြစ်9သိန်းဝန်းကျင်လောက်သုံးမယ်ဆိုလို့ရှိရင်ရေရှည်သုံးလို့ရနိုင်မလားအဲ့ဒီမိကုန်းတွေကိုဒီ Infinix Hot 40 Pro review နဲ့အတူတူအဖြေရှာကြမယ်9သိန်းတန်ဖုန်းတစ်လုံးကိုသုံးရတာဘာနဲ့တူလဲဆိုလို့ရှိရင် Pro ပေါက်စီးရတာနဲ့တူတယ်ဇိမ်ခံလို့ကောင်းလားဆိုရင်တော့ဇိမ်ခံလို့ကောင်းရလောက်အောင် luxury ဖြစ်တဲ့ပစ္စည်းတော့မဟုတ်ဘူးဒါပေမဲ့အလုပ်ဖြစ်တယ်ဒီလိုပဲဒီဖုန်းနဲ့လုံးလို့မရတာတော့မရှိဘူးဈေးကို9သိန်းလောက်ပဲပေးပြီးတော့ Lamborghini စီးကျင်လို့တော့မရဘူးပေါ့နော်ဆိုတော့ Pro Box နဲ့ရှင်တာကိုတော့အပြစ်မမြင်စေချင်ဘူးအလုပ်ဖြစ်တယ် utility ကောင်းတယ်လို့ပြောချင်တာအဲ့ဒါအဓိကပေါ့နော်ဆိုတော့ဒီဈေးမှာဒီထက် performance ပိုကောင်းတဲ့ဖုန်းရလို့ကျွန်တော်များဆဆဈေးကွက်ထဲမှာမရှိတော့ဘူးရှိတယ်ဆိုလို့ရှိရင်လည်း China ကနေပြီးတော့ PI နဲ့ဝင်တဲ့ကောင်တွေပဲရှိတော့မယ် official warranty ရမယ်မြန်မာနိုင်ငံကိုတရားဝင်သွင်းတဲ့ဖုန်းထဲမှာတော့ဒီကောင်အမြန်ဆုံးပဲပေါ့နော်ဒီဈေးထဲမှာဆိုလို့ရှိရင်ဆိုတော့ဒီဖုန်းရဲ့ design ကိုအမြင်အတိုင်းပဲပြောကြမယ်ပေါ့နော် iPhone လို့ပုံစံလိုက်လို့ထားတာကိုသဘောမကျဘူးကိုပိုင်ဟန်မရှိဘူးအဲ့လိုပုံစံမျိုးဖြစ်သွားတယ်ပြောရရင်ဗျာကျွန်တော်က budget ဖုန်းတွေဆိုလို့ရှိရင်အနောက်မှာဒီလိုပြတွေလုံးနေမယ်စားကင်မရာတစ်လုံးနဲ့ပြန်လာရော့ဒီလိုရှင်းရှင်းလေးကက်ထားတာမျိုးပို့ပြီးတော့ဖြစ်စေချင်နေတယ်ရှိတိုင်းပဲသိရမလားဟုတ် minimal ဖြစ်လေးပေါ့နော်ဒါပေမဲ့အများစုကကြတော့ဒီလိုပုံစံကြိုက်တာဗျဆိုတော့သူတို့ကလည်းအဲ့လိုပုံစံကြိုက်ကြတာများတဲ့အတွက်အဲ့လိုပုံစံလိုက်ထုတ်ရတာတိတ်တော့မထူဆန်းဘူးပေါ့နော်အပြစ်တော့လည်းပြောလို့မရဘူးโอเคထားပါတော့ဆိုတော့ material အကြောင်းကိုဆက်ပြောမယ် material မှာတော့ဒီဈေးမှာရှိထည့်တဲ့လောက်ကတော့ရှိတယ် plastic bag plastic ဘောင်ပဲထူးထွေပြီးတော့ဈေးပေါ်တယ်ဆိုတဲ့ခံစားချက်မျိုးတော့ရမ်းကြီးတော့မရဘူးဒီတစ်ချက်ကအရင်နှစ်တွေတုန်းကနဲ့စာလို့ရှိရင်အဓိကကွာသွားတဲ့ချက်ပေါ့နော်လွန်ခဲ့တဲ့3-4နှစ်လောက်ကဆိုလို့ရှိရင်ဒီလိုဈေးမျိုးနဲ့ဖုန်းမျိုးကတော်တော်လူရမဝင်တာပေါ့နော်ဒီလိုဈေးဆိုတာနော်အဲ့ဒီခေတ်က9သိန်းကိုပြောတာမဟုတ်ဘူးနော်ခုခေတ်9သိန်းကိုပြောတာအဲ့ဒီခေတ်တုန်းက2သိန်းဝန်းကျင်လောက်တည်းနဲ့သွားရှင်းကြည့်ပေါ့ကင်မရာโอเคကင်မရာကဒီဖုန်းမှာကျွန်တော်တော်တော်လေးသဘောကျတဲ့အထက်မှာပါတယ်မထင်မှတ်ထားပဲနေပေါ့နော်တော့ budget ဖုန်းတွေမှာကကင်မရာတော့ကောင်းလိမ့်မရှိဘူးသူ့ရဲ့ကင်မရာကကြတော့9သိန်းဝန်းကျင်လောက်တန်ဖုန်းတွေနဲ့တော်တော်များများနဲ့သွားရှင်လို့ရတယ်သူက108 megapixel f1.8 main camera နဲ့လာတယ်အထူးသဖြင့် low light မှာကျွန်တော်ထင်ထားတဲ့ performance တက်ပိုကောင်းတယ်အရင်တုန်းကလိုမျိုးမှောင်ကုတ်ကြီးမှိန်တင်တင်ဖြစ်နေတာမျိုးတွေအရင်မရှိတော့ဘူးအယောင်လေးတွေကအချိန်တော်တော်များများမှာဆူဆူတောက်လေးတွေဖြစ်နေမယ်natural ကတော့ထုံးစံတိုင်းနဲ့တိတ်မဆန်ဘူး zoom တွေ ultra wide တွေနဲ့မဟုတ်ဘဲနဲ့သူကနောက်ထပ်နှလုံးက macro တစ်လုံး auxiliary lens ဆိုတဲ့တစ်လုံးဆိုပြီးတော့တက်ထပ်ပါတယ်ဒီပုံမှာကြည့်လိုက်မယ်ဆိုလို့ရှိရင် dynamic range ကောင်းတာရောဒီ color ဆိုတာရောသိတာတယ်ဒီမှာကျတော့ low light မှာ detail ဘယ်လောက်ကျန်လဲသိတာတယ်ပေါ့အမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့ကျန်တဲ့ကင်မရာနှလုံးကတော့သုံးစရာ use case ကမရှိဘူးရယ်ဒါပေမဲ့ main camera မှာဒီဈေးမှာတော့ complaint တက်စရာမရှိဘူးဆိုတော့ game ဆော့မယ်ဆိုလို့ရှိရင်လည်းကောင်းကောင်းဆော့လို့ရတယ်ပေါ့နော်ဒီဈေးထဲမှာဆိုရင်ပြောတာပေါ့ဆော့တုန်းကပြောသလိုမျိုးပဲ Lamborghini တော့မစည်းရှင်နဲ့ပေါ့နော်ဒီဖုန်းမှာဆော့လို့မရဘူးဆိုတော့ game ရလို့ကတော့မရှိဘူး game အဝင်အထွက်တွေမှာထင်းငေါ့နေတာမျိုး app အဝင်အထွက်တွေမှာထင်းငေါ့နေတာမျိုးအဲ့လိုမျိုးတော့မရှိဘူးသူ့ဈေးလေးနဲ့လုံလောက်တဲ့ above average လောက်ရှိတဲ့ G99 SoC ကိုသုံးထားတယ်ဆိုတော့G99 နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောစရာလေးတစ်ခုရှိတယ်ပေါ့နော်ဒီ SoC ကိုလူတွေကဘာလို့မုန်းနေကြတာလဲတော့ကျွန်တော်လည်းသိတော့နားမလဲဘူး Snapdragon ဆိုတဲ့နာမည်နဲ့မဟုတ်လို့ပဲတင်မလားအစွဲနဲ့မဟုတ်လို့ပဲမကြိုက်တာလားဒါမှမဟုတ် G99 နဲ့ gaming phone ဆိုပြီးတော့ marketing လုပ်လိုက်တာကနေပြီးတော့စရတာတော့မပြောတော့ဘူးကျွန်တော်ကတော့အဆင်ပြေတယ်ပေါ့နော်ဒီဈေးမှာဒီ SoC နဲ့တခုပဲ16GB ဆိုတဲ့ကိစ္စကိုတော့နည်းနည်းရှင်းမှရမယ်16GB ဆိုတာကတကယ် physical RAM 16GB ပါတာမဟုတ်ဘူး physical RAM က 8GB နဲ့ storage ဘက်ကချီးထားတဲ့ 8GB နဲ့ပေါင်းပြီးတော့ 16GB ဖြစ်နေတာဒါထူးဆန်းတဲ့ကိစ္စမဟုတ်ဘူးဒါပေမဲ့လည်းပေါ့နော် TBH Labs ကိုကြည့်နေတဲ့သူတွေတော့ကိုကျွန်တော် misleading မဖြစ်စေချင်လို့ပြောပြတာ 8GB လို့မှတ်ပေါ့နော်ပြီးတော့ 8GB ဆိုတာလည်းဒီလိုဖုန်းမျိုးမှာလိုအပ်တာထက်ပိုတယ်ဆိုတော့သူ့ရဲ့ benchmark တွေနဲ့ဘယ် game တွေကိုဘယ် setting နဲ့ဆော့လို့ရလဲဆိုတာကိုတော့ကျွန်တော်တို့ဒီမှာပြထားတယ်တို့မှာတုံးထားတဲ့ display တွေ speaker တွေကအစအရာအဆင်ပြေတယ်အားရစရာရှိတယ်ပေါ့နော် 1080p 120Hz သူက OLED တော့မဟုတ်ဘူးဒါပေမဲ့လက်ခံပေးလို့ရတဲ့အနေအထားတစ်ခုမှတော့ရှိတယ်
brightness ဘိုင်းနေမှာပဲကြည့်မလားviewing angle ဘိုင်းပဲကြည့်မလား contrast ဘိုင်းပဲကြည့်မလားဒါလက်ခံလို့ရတယ်ပေါ့နော် stereo speaker အနေနဲ့ကလည်းကျဲတယ်အတန်ကတော့အရင်ကြီး full sounding တော့မဖြစ်ဘူးပြီးတော့သူ့ရဲ့ battery ဘိုင်းမှာနော် battery ဘိုင်းမှာလည်းသူကအားခံတဲ့အထဲမှာပါတယ်လို့ပြောလို့ရတယ်တနေ့ကုန် YouTube ကြည့်လိုက်game လေးနဲ့ပါဆော်လိုက် benchmark လေးနဲ့ပါလှုပ်လိုက်လုပ်ကြည့်တာကို8နာရီဝန်းကျင်လောက်သုံးပြီးတဲ့အချိန်မှာ battery က 25% လောက်ကျန်သေးတယ်ဆိုတော့အားရစရာကောင်းတယ်အပြင်သွင်းမယ်ဆိုလို့ရှိရင်တော့33W fast charger ပါမယ် Okay software ဘိုင်းကတော့ပြောရရင် Infinix ရဲ့အားသာချက်တော့မဟုတ်ဘူးရဲ့တော့ခွမ်းနေတဲ့ရယ်လို့တော့လည်းမဟုတ်ဘူးဆိုပေမဲ့နည်းနည်းတော့ mature ဖြစ်ဖို့တော့လိုသေးတယ်ပေါ့နော် polish ဖြစ်ဖို့လိုရလို့ခံစားရတယ်တော့ out of the box မှာ Android 14 မဟုတ်သေးဘူး Android 13မှရှိသေးတယ် update လဲရမရဆိုတာနဲ့ဘယ်တော့ရမယ်မရဘူးဆိုတာလည်းမသိကြဘူးဆိုတော့ဒီဈေးဝန်းကျင်နဲ့ဒီ performance ရဖို့အတွက်ကိုဒီ software ဘိုင်းမှာတော့ဒီလောက်တော့ပေးဆက်ရလေးရှိတယ်ပေါ့နော်ဆိုတော့ဗီဒီယိုရှေ့တုန်းကပြောခဲ့သလိုမျိုးပဲဒီဖုန်းကိုရေရှည်သုံးချင်လို့ဝယ်သင့်လားဆိုတဲ့အချက်ပေါ့နော်အဲ့ဒီမေကွန်းကရေရှည်သုံးမယ်ဆိုတော့သုံးပေါ့နော်ဘာမှတော့မဖြစ်ပါဘူးဒါပေမဲ့နောက်ပိုင်း app တွေမှာ requirement တွေများလာလို့ဖုန်းကလေးလာတယ်လို့ခံစားရမှာမျိုးထက်လွယ်လို့ရှိရင်ပေါ့နော်တခြားပြဿနာတော့ကြီးမားမရှိဘူးဖြစ်ပြီးရင်ကတော့ပြက်စမြဲထုံးစံကတော့ရှိတယ်ပေါ့နော် TBH Labs 333ဘာမှမဖြစ်ဘူး9နှစ်လောက်သုံးလို့ရတယ်ဟဲ့ဆိုပြီးတော့ပြက်ရင်တော့ကျွန်တော်ရုပ်ပေးမှာတော့မဟုတ်ဒါပေမဲ့ပြောချင်တာပြဿနာမရှိဘူးပြောချင်တာကျွန်တော်ဒါဆိုလို့ရှိရင်တော့ဒီဈေးမှာ performance အသားပေးဖုန်းကိုဝယ်မယ်ဆိုလို့ရှိရင်တရုတ် RAM နေနဲ့warranty ကိစ္စတွေတိုင်ပတ်မဲ့အစားဒီလို official warranty ရတဲ့ကောင်တွေကိုဒီဈေးမှာဒီ SoC နဲ့ဒီ camera experience နဲ့တင်တယ်လို့တော့ထင်တယ်ဆိုတော့ခင်ဗျားတို့ရောဘယ်လိုထင်လဲအောက်က comment ထဲမှာမျိုးစရင်းညခုံလာလို့ရပါတယ် okay နောက်နေ့မှတွေ့တော့